အလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ stick ပဲရှိပါတယ်နောက်တစ်ရဒါပေမဲ့ကျွန်တော်နာမည်က stick ပါ stick လေးပါ stick လေးပါ stick ပါ stick ပါအလုံးပဲဒီနေ့ဗီဒီယိုကတော့ animate တွေဘာတွေကြောက်တယ်လဲဆိုတော့ကျွန်တော်ပြောပြအောင်ဖြစ်ပါတယ်โอเคပါနော်ဒီနေ့ဗီဒီယိုမှာ animate တွေကဘာတွေကြောက်တယ်လဲပြောပြအောင်ဖြစ်ပါတယ်โอเคပါကျွန်တော်ဒီနေ့ပြောပြအောင်มาတော့ animate တွေဘာကြောက်တယ်လဲလို့ဟုတ်ပါပြီကျွန်တော်စီမဥရရှိပါတယ်အများကြီးပါမယ်ကျွန်တော်ပြောင်းလိုက်တော့မယ်နော်အမ်အော်တိုလိုနေတယ်ဟိုရှာကြီးနားမှာပဲဟိုအန်ဇွဲရယ်ရောဒီအန်ဇွဲရယ်မှာဟိုအန်ဇွဲရယ်ဒါဆိုရင်စမ်းပြီးဆက်ဆက်မယ်အရင်ဆုံးအရင်ဆုံးပဲတော့ဖြာကြောက်တယ်။ Okay, ဗီဒီယိုလေးစတယ်။ဗီဒီယိုလေးစလိုက်ကြ။ပဲတော့ဖြာကြောက်တယ်။ပဲတော့ဖြာကြောက်တယ်။ပဲတော့ရတော့ကူကီးကိုကြောက်တယ်ပါလေ။ပဲတော့ကူကီးကြွေးတာတခါလေး။ပဲတော့ရအစိတ်ဖြစ်ပါလေ။တင်းဒီကဲလို့ပဲတော့ရပါလေ။မွေးခြင်းနဲ့ဆိုရင်အဲ့တော့ဒီကူကီးမကြည့်မိပါသေးနဲ့ပြီးတော့ခရီးပါတွေပါကြောက်တယ်ခရီးပါကြောက်တယ်ပါတော့ကြောင်နေပေါ့နော်ကြောင်နေကြောင်နေရောနော်ဟိုသင်ဒီပါတွေဆောင်းတော့ခရီးပါတွေပါရရင်တော့ပဲနေနော်အရီပါလေးပါကြောက်တယ်လေခရီးပါလေးကြောက်တတ်တာကတော့အာခရီးပါလေးကောင်းချလိုက်မယ်ခရီးပါလေးကြောင်နေကြောက်တယ်လေနော်ကြေကြပါဦးကျွန်တော်အလုပ်လုပ်ရတယ်ကြေကြပါဦးကျွန်တော်ကြောက်နေကြောက်လို့ပါလုပ်ကြပါနဲ့လုပ်ကြပါနဲ့ကျွန်တော်ကြောက်နေကြောက်လို့ပါလုပ်ပါနဲ့ကျွန်တော်ကြောက်နေကြောက်လို့ပါလုပ်ပါနဲ့ကြောက်နေကြောက်လို့ပါကြေပါကျွန်တော်ဆက်ရပါတယ်ซุมมี่ดิบาจောက်တယ်လေซุมมี่ရောအဲ့ဒါကိုကြောက်တာပဲကြိုက်တာပေါ့နော်ဟုတ်လားလက်မကြိုက်ဘူးတက်တက်ကုန်ပဲဘာကောင်းနေလဲအများကြီးအများကြီးซุมมี่ကြောက်တယ်ဗျာတော့ဟုတ်ဟုတ်ဘူးစီယာซุมมี่ကြောက်ခါကြซุมมี่ကြောက်တာတော့ညပြောင်းမနေ့ပြောင်းလာမှာနော်ကျွန်တော် already လောက်ထားတယ်ပြီးတော့လာရအောင်လေးလီးလာလာရခုံရောင်းနေပြီကျွန်တော်တို့ထားတော့ဘယ်မှာဦးရခုံဆုံးမကြိုက်ရပါနော်ပြီးတော့ yes ပါရတော့ဘူးတေကြောက်တဲ့အကောင်နေကြတောင်းလို့ရနော်ဘူးတေကြောက်တဲ့အကောင်နေတော့လားရောဒီလားရောဒီလားရေဆိုတော့လားရောကောင်းနေဆိုတော့ဘူးစတီချလိုက်ဟုတ်လားတို့လည်းဒရီနဲ့တွေ့တယ်တို့ပဲနားရအောင်မကြည့်လိုက်ဆိုတော့ကောင်းနေအောင်ထိတယ်ဆိုရန်ဖြစ်တယ်ဟုတ်လားဟုတ်ဒီလိုဒရက်တွေ့တယ်ဘူးစတေကိုဒရက်တွေ့တယ်ပြီးတော့တူပဲပြန်ခံရတယ်ကျွန်တော်ကြည့်လိုက်ဟုတ်လားအော်ဒီပါဘူးစတေကြောက်ရတာတော့အော်ဒီကောင်နှောင်းလေးရင်ပြည့်တယ်
Thank you.
Thank you.